ဖယားဟာကောင်းတဲ့အဆိုးကိုလမ်းပြတဲ့သူပဲကိုယ်တိုင်သာလျင်ကြိုးစားရှောက်ရမယ်လောဘဒေါသမောဟတရားတွေငြိမ်းချမ်းအေးစေတဲ့နေရာအမှန်ကိုသူလမ်းပြခဲ့တယ်ဒါပေမဲ့လူတွေခလုံးမထီသေး၍မေးလို့ထားပါတယ်မိုးလင်းမိုးချုပ်အမြဲပဲလှုပ်ရှုပ်လောကဇက်ခုံဝဲမိုးကရေကအမျိုးမျိုးကကြတယ်သူကြောင့်ငါကြောင့်ခဏခဏလမ်းပြောင်းလူဘဝခရီးပါပဲကြုံလာချိန်တိုပါကြောင့်အတ္တတွေအချိန်တန်တော့လေအိမ်အပြန်လန်းကတန်တရားလေလောဘယမကြီးအရာနေတဲ့တာအတိနဲ့တတိရှင်ပါမှာဒေါသရှိထားမှာတဲ့အခါတတိနဲ့အတိညံမြေမှာမောဟတိကမတိခြင်းဆုံးဆုံးမှာမရှိမှုထက်မတိမှုအမောင်လုံး